ဘဝမှာအကောင်းဆုံးဆိုတဲ့ကောင်းစဉ်နဲ့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေကထုံနှုတ်ပြီးတော့ဘုန်းကြီးတို့ရှင်းလင်းဟောကြားပေးပါမယ်ဘုရားဘာသာဝင်တွေဟာလည်းပဲဘဝတစ်ခုရလာတဲ့အခါမှာဘုရားဘာသာဝင်တို့ရဲ့ဘဝနေနည်းကိုရွေးချယ်ပြီးတော့နေထိုင်ကြမည်သည့်ပုဂ္ဂိုလ်မည်သည့်တတ္တဝါပဲဖြစ်ဖြစ်ဘဝတစ်ခုရလာပြီဆိုလို့ရှိရင်တော့မိမိတို့ရဲ့ပတ်ဝန်းကျင်အနေထားအရဘဝတစ်ခုမှာနေမျိုးမျိုးနဲ့နေထိုင်ကြတာအချင်းပဲဒါကြောင့်မို့လို့ဘာသာရေးကိုတချို့လဲ way of life လို့ဒီလိုပြောလို့ရှိကြတယ်ပေါ့လေနေပုံနေသည့်တုံးနဲ့တူနေကြထိုင်ကြတာမတူကြဘူးပေါ့ဘာလို့မတူသလဲလို့ဆိုလို့ရှိရင်အမြင်ချင်းမတူလို့အမြင်ချင်းမတူရတာလည်းပဲတွေးခေါ်ချင်းမတူပတ်ဝန်းကျင်ချင်းမတူဘူးပတ်ဝန်းကျင်မတူတော့အမြင်မတူအမြင်မတူတော့အတွေးတွေမတူတဲ့အခါကျတော့လူတွေဟာနေပုံနေနည်းဘဝမှာအမျိုးမျိုးဖုံဖုံကွဲပြားပြီးတော့မိမိတို့ကောင်းဆုံးလို့ထင်တဲ့နေရာမျိုးရွေးချယ်ပြီးတော့နေကြတာဒါဒီပဲဖြစ်ဖြစ်ရွေးရင်တော့အညံ့ကိုရွေးမှာမဟုတ်ဘူးကောင်းမယ်ရွေးကြပါပဲပေါ့ဒါတော့အကောင်းဆိုတာကိုလူတိုင်းတွေ့သလားလို့ဆိုမတွေ့နိုင်ဘူး။ဘာလို့မတွေ့နိုင်လဲဆိုတော့တွေ့နိုင်လောက်အောင်လူတွေမှာအသိဉာဏ်မပြည့်စုံဘူးလို့ဆို။အနာဂတ်ကိုကြိုးမြင်နိုင်တဲ့မြင်နိုင်စွာမရှိဘူး။အချိန်နေတစ်ခုပစ္စုပ္ပန်မှာလောလောဆယ်ဖြစ်ပေါ်နေတဲ့အချိန်နေတစ်ခုကိုဆင်ញံသုံးသပ်ပြီးတော့အနာဂတ်ကိုပြောဆိုဆုံးဖြတ်ဖို့ဆိုတာအန္တမခရင်နဲ့သောမအနာဂတ်ကိုမှတ်မြော်ကြည့်ပြီးတော့မဆုံးဖြတ်နိုင်သေးတဲ့အတွက်ကြောင့်မိမိတို့ကောင်းတယ်လို့ထင်တဲ့နေထိုင်နည်းမျိုးကိုရွေးချယ်ပြီးတော့နေထိုင်ကြတယ်။ဘာသာရေးဆိုင်ရာသင်ကြားမှုတွေသင်ယူထားတဲ့အတိုင်းမိမိတို့ရဲ့မိဟိုးဖလားထုံတန်းစင်လာအတိုင်းဘဝတစ်ခုမှနေကြထိုင်ကြတယ်ပေါ့။အဲ့တော့ဗုဒ္ဓဘာသာတွေကြတော့ဘယ်လိုနေကြသလဲဘယ်လိုနေရသလဲဆိုတာကိုဘုရားဗန္ဓဝင်သူတော်စင်တွေအစဉ်အလာအယဟောပြောဆုံးမှသွန်သင်ထားတဲ့အတိုင်ဘုရားဗန္ဓတွေဟာ Buddhist way of life ပေါ့ဘုရားဗန္ဓတွေရဲ့ဒီဘဝနေနည်းဆိုတာတော့ရှိတာအဲ့တော့အချင်းချင်းပြောမယ်ဆိုလို့ရှိရင်ဘုရားဗန္ဓတွေမှာရွေးချယ်မှုဆိုတာစတင်ရဘာနဲ့ရွေးချယ်တော့လှုပ်တဲ့နာနဲ့မလှုပ်တဲ့နာဒီနှစ်ခုဟာဘုရားဗန္ဓတွေဖို့မှာရွေးချယ်ဖို့ဟာအမှန်တမ်းအရေးကြီးတခြားဘာသာဝင်တွေရောလုံးတင်တာမလုံးတင်တာရွေးချယ်လားလို့ဆိုသူတို့ကျတော့ရွေးချယ်ဖို့တိတ်ပြီးတော့မလို့အပ်ဘူးဘာဖြစ်လို့လို့ဆိုလုံးတင်တာပဲဖြစ်ဖြစ်မလုံးတင်တာပဲဖြစ်ဖြစ်သာဝရဘုရားဖန်ဆင်းတဲ့အတိုင်းဖြစ်တာဆိုတော့သူတို့ဖို့ရွေးချယ်စရာတိတ်ပြီးတော့မရှိဘူးပေါ့ရွေးချယ်ရင်လည်းပဲသာဝရဘုရားရဲ့အလိုတော်ကြဆိုတာမျိုးလက်ခံထားသည့်အတွက်ကြောင့်ကိုယ်ပိုင်ဆုံးဖြတ်ခွင့်ဆိုတာရှိမှမရှိတာမရှိသည့်အတွက်ကြောင့်ဒီရွေးချယ်တယ်ဆိုတဲ့ဟာကဘုရားသခင်ရဲ့အလိုတော်ကြားလို့ပဲပြောလို့ရမှာပဲပေါ့ကိုယ်ပိုင်အတွေးခေါ်နဲ့ရွေးချယ်ထားတဲ့အရာတစ်ခုဒီဘုရားသခင်ရဲ့အလိုတော်နဲ့ဆန့်ကျင်သွားမယ်ဆိုလို့ရှိရင်ဒါအပြည့်ရှိသွားနိုင်တယ်အဲ့ဒါကြောင့်မို့လို့လုံးတဲ့နာနဲ့မလုံးတဲ့နာဆိုတဲ့ရွေးချယ်မှုဟာພັນຊິນຊິນရဲ့ພັນຊິນຫມູ່ລັກຂັນຍົງຈີແລະປົກກະຕິຕູດຽວອພົ່ງມາອະເດບເບມັນຊິບໍ່ຕະແກແລະດ້ວຍອະເດບເບມາຢ່າຫນາຍແລະຢ່າຕະຄຸຜິດອະລົງເດນາມະລົງເດນາດີນະຄຸຍ້ວຍເຈຫມູ່ມາຢ່າຫນາຍດະລູເບລູຍແສນດາຫັນແລະເບຕໍາບໍ່ມາຊິລາສານະອະຍະຈູບັນອັດທົມຫມູ່ສໍລະແລະເບອະຈູມາຊິລາລູດີແສນຊາຍາສໍລະແລະເບອະຈູມາຊິລາဘာဖြစ်လို့လဲကုသန္တအတိုင်းဖြစ်ချင်မှဖြစ်မယ်ကိုချိုးပန်းတဲ့အတိုင်းလည်းပဲဖြစ်ချင်မှဖြစ်မယ်ကိုရဲ့အသိဉာဏ်ဆုံးဖြတ်ချက်ကလည်းပဲသာဝရဘုရားရဲ့အလိုတော်ကြချင်မှကြမယ်လို့ဆိုတော့ဒါတွေကအတိမတ်ပြုခြင်းမခံရဒါတော့ဘုရားဘာသာမှာတော့ဒီလိုမဟုတ်ဘူးမြတ်စွာဘုရားသွန်သင်ချက်ကအတ္တဟိအတ္တနောနာထောကိုအားကိုကိုဆိုတာဒါကစသင်ပါတာကိုယ်ပိုင်ဆုံးဖြတ်ခွင့်လေးတွေဘုန်းကြီးတို့ကအဲ့ဒါလေးတစ်ခုတည်းနဲ့ပဲဂျင်းတ်သွားဂျင်းတ်ဘာလို့လဲဆိုတော့လူဆိုတာကိုယ်ပိုင်ဆုံးဖြတ်ခွင့်ရှိရ
Cô bạn xong ra quên xì nhớ, cô bà hoa, cô bà cô bông phò nàng á mẹ bó. Cô bà hoa cô bàn á mẹ lưu xô lùi. Lưu đi á lọ gà mà nhí chá rè lì. Cô xì đánh nhá, cô bà đánh mê nê chá vũ, mê nê chá vũ xô lùi xì. Nào đánh nè mà chá vũ chá lì. Khá năng là, I have not my life xô. Ngà mà ngà bà hoa mê xì vũ lúc chó chá rà. Nó. Tà chá bà cô yé, lô xà nà rì gô lai bì nê chá rè bà cô rì hà. Tôi nói mà cô bạn bảo mình sẽ vui sướng đấy đây về này tôi I have not my life đó, tôi luôn nhí lên gì đấy bỏ tôi luôn đã nhí cho ai đấy sáng đã khu. Ở đó tháo ra bây giờ cái gì thì phan xem bộ gu, lấy hàng nhiều gì thà đấy bộ gu đi ha. Tôi nói đâu mà đi luôn nhí cha, cô bảo vui sướng ha, lưu đi ha, cô bạn bảo cô bạn anh tuổi khổ, cô sống cho bạn quen sướng, lưu đi em mới à bà quen gì lúc thì lúc sống. Ở đây là đi mà biểu đề để khu đi đó bà ta, bố ra bà ta phải. Đã phụ nhí đó truyền bí đập dọa làm bảo vũ. Nhớ sau đó là khen cổ rộng nhà hóa thả đấy. Kết thai yết ra nạ tâu sở là xì. Kết thai yết ra nạ tâu sở là in ngô tử ra nì kê bà lý đồ mà mất tên trên thả tâu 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 phải. Kết thai yết ra nạ sở là bà rô sở. Ây ưu hà ra đi phía thôn nhà thả nạ. Ây ưu hà ra đi phía thôn nhà thả nạ tâu. Education đó thì ai đó nào school luôn phải học school of view luôn phải đi luôn tông view đó. Cái u hóa đó thì âm nhạc này sẽ chọn nhạc này luôn school luôn thì về cái lớp giảng lịch sử. Ở đây mà cái thầy đó nào mà nhớ sau này mà quên cái gì đấy, sẽ học u tha u hóa tông view gì đó. Lưu đi ở dùng chỉ chế tông view gì, tông view ở bà này là gì? Năm thứ cả, lão cả. Lưu đi đối chung khán giả này là tu khá, bá chóng lê, siêu xa chí chá. Bá chóng lưu đi là tu khá, nhớ xuống khán giả đối chung này chá là lê. Bá quá đặc khu mà giá sinh bị đối chung, bá chóng lê lưu xuống. Cái chỗ áp chế thâu đề bá rộng, ếch tà rạ nây mà nà, thao rạ xin tà khen nhí phán xin mù chăm sát hà rộng. Thả chóng đặc khu tù thâu bia rộng. Ây mà nhớ xa bia gà, khí tí sai lâu bia rộng. Thì xin ta khen nhí phán xin mũ sô ra gô rệ lạc khám mẹ sô yên. Lâu tên nà nè mà lâu tên nà khóa chá xe mà lâu rõ hú rệ. Lâu tên nà mà lâu tên nà sô ra. Thì cái xếp mà áp xin mà giá này mũ rệ. Mà giá này yông nè mà gà vũ. Ở đây lưu yông chí lạc khám thả rệ bố gù yê sàn đạ. Tuy yê chú bán á thông mũ. Tuy yê ạ tí nhà. Xin ra nhà nè sô ra hà lê vệ. Ả tí mà bưu chê mà khán nhà vũ lúc thì lô sô. Bà vi lô rôn sô tuy yông chí thả rà. Tu khá đâu khá chung tâm nhá, thao ra phía thật khen phán xe nà sơ. Cô xa nà xì nì lê lạng áo về tu phán xe nè đại mẹ phía ạ mạ bè bó. Đi lô đế bè dạ bó. Nói đức là, tớ ưu gà rô, tớ nè sàn chèm bì rô, thao ra phía thật khen phán xe lô sơ rê. Ít tà rạ sơ rê. Thì xin thật khen nhí phán xe mù sơ rà mưu lâm khá mê nè, tu khá bà bè rô sơ. Thì vua khán giá nè rê, tu khá đâu khá mạ tâm nhá hà. Ấy nhìn nó lâu khai rồi, chẳng đã khui rồi, chú tiên tâm mắt sẽ chẳng, sẽ ả rễ lúc. Bà bè sẽ bị lâu khai lúc, ở đây bà gà sĩ khai lúc, thì chú tiên tâm mắt sẽ, đây gà lâu khai rồi, chẳng đã chẳng, sẽ ả rễ lúc, tất thích chá yêu chá. Ở đó, đây bà chẳng đã khui rồi, bà bè lúc xin, thì bà ấy lâu sáng nhất đi, ả lạc hạp sát bà. Ấn tí mà mẹ bíu rồi, bà bè lúc rồi, bà bè bè bè, ở đây gà lâu khai rồi, đại mẹ, lấy khán giá yà mạp sát bà bó. Thì bà mà biểu viên trong lời dân lúc bà mà mẹ vũ ở đây bà lâu thả rẻ đại mẹ lực sổ rẻ. Thì dù xa đặc khu dạ lại về lâu tên nà nè mà lâu tên nà sổ rà hà. Thì kẻ cụ xem mà mẹ dạ nà mũ rẻ. Lưu rìa sàn đà rù. Thì lâu la vĩ rìa rù. Ở tí nhà nô sò lẹt tàm bố mẹ tòa rẻ. Nhà sò phía thì lúc kỳ tí sàn lâu phía. Quý văn tông tạp phía rà bộ. Nó nói tất chú trả rù. Ở đây là cháu nằm yếu sở lông của nhiễm bè bí đó. Tất đi ạ, ấm nhiên đặc khu ạ, bà râu sở lông sĩ. Ý lô gà, trú đề đuôi tuyết chung khán giá này ạ, tu khá đô khá sở rã rã. Xin thức hình ý phán xin lô lại mà hậu phú. Ở đây bố gà lô khá lô sở rã, cháu lại mà hậu phú. Tu phít xin lô phít tạp ạ, bà cháu nhau mà mê sĩ bảo. Accidental sở bí đô, tu hạ sở rã. Phít xin lô phít tạp ạ. A hê tu á bê xe ạ. A cháu mẹ tu hạ tu phía chân lưu phía là ra sao. Accident đẹp bó. Cause mà xì vũ lụt. Thì lưu cháu đi áo nhìn bè đẹp bó. Ở đây lưu cháu đi áo nhìn bè lại bè nó lại bè. Mà mẹ yáu bè mũ.
都别请都别骂说老些人，都参加新年来那个啊，都别请那些麻烦不？哦，大楼的呢，大门楼的呢，都有人来那个啊，不是说都别请的都别麻烦。过过年第一年呢，生产生产木料来喂，都木喂木，交杂阿臭木料来，都木喂木，撇断没的。但你说这个，阿里都干嘛？具体上都别他了，给生产都那别他了。到二零六年他们有的细了。你说这个，阿里教你们好不的这口嘛？阿里教你们好拍呢？他把我。阿边阿江的阿里呢，阿边江的阿里系列是比较，你说不呀？为啥都不把这块路掏心的？为啥都不把说？过去阿边呢嘛，偏的，按阿叔的。阿边呢边实实比较偏的，阿边也算阿的，你说不呀？阿江偏单嘛比的不？阿罗阿边阿的，江木单嘛比的说，阿边也超过不修来了说，停留了不好。阿边也超过不来了，慢的不。阿边也教的阿来是的，阿边也教的阿是。他讲不教呢，就免啥子呀？这啥礼拜嘛？把他妈从心里比了好家的。阿教呢就真就好比啊！教呢真就古好比啊比了。除这啥礼拜哦，这钱比拿来不对，不得啥子没办事了。阿不得啥子没办事了，这个农民过啊，不得啥事了。讲的口没标笔了，怎么办了？就透露的讲了，提了提牌呀，提了说了啦。哎，这说话来来多笔了，这个困难心里的，不得啥事了，讲的呀，怎么办了？说了就的呀，没好乎，哎的提牌了，喏。大家我英语里边没 dependent origination， 这个说 dependent originating cause 里边嘛 ，cause 我说了啦，不？怎么办的？说了，皮薄是他的讲的呀。哎，讲的呀，这边呢，查讲的口，没有比嘛透露呀的，就提了说了的。哎，大我查查比了，不得啥子不办的，说的是讲，这个没得嘛事的，怎么办的？路的没标牌的，不得啥，说的这个农历太比了，标哪个啊？第一讲的呀，这边呢，查讲的口，没有嘛撇的，就提了说了的。哎，就说来个那个，不然话的嘛 ，first cause 啊，没事不报 ，root cause 啊，没事不报。哎，这查完那里嘛，查完那边啊 ，first call 呗。查完那边不都发现弄出来，没工这些还没修复吧？没来那批这还没修，哦。查完那边老家有发现的，好的，一发现的查完那边了，不都发现哪弄出来，叫识别到的。大家我来我 first call 了，叫。哎，这不然话的嘛，你了 first call 出来没修复 ，causeless cause， 叫没的叫的也出来没修复。如果说这个木拉讲出来，没辛苦的，哎，你这边个不得啥，都没把它说，这个老呢，先别了，你说别 ，dependent origination， 这苦这苦讲究比了嘛，就这样的个透露的，讲这样的了，这都说了的。那么为啥没把它说这个老啊，讲这样个原因呢？大家脑子个老的老是的嘞，不得啥，都没办那嘞。对吧？怎么把它马虎虎？怎么办呢？哎，你为啥说办呢？说啥子了嘛？讲的啊，我们比比就皮包来的，就的啊，六的六的白牙。那讲我这个龙的白牙来呗，我们他妈也去。哎，你为啥说办呢？说嘞，这个龙呢不得比了，三千倍这个龙的苦，完了。哎，那个马云呢有啥的呀嘛？东边的三千倍这个龙，哎，那个巴龙说，哎，这一啥怎么办呢？呃，生人立住的，不得啥怎么办呢？呢，得啥怎么办呢？不得啥怎么办呢？说啥？讲的苦，说比的皮薄拉的，对呀。啊，得啥怎么办呢？说，把讲嘛，毛不把狗嘛，那说完呢，都皮钱都皮拉的，说讲的呀。可能个 accident 的，说 cause like 表的这个。然后还有六，你说别的跟古罗面干了，讲呢就先别。这三类吧，切干椒呢就先别比了。菩萨多半呢，这三类吧我切别了。这菩萨多半个为他切的，看见了不？参加你说比了。老干嘛皮包你了？椒呢就的，三类比了皮包你的，手推不灵你了啊？椒我就的家的嘛，朋友的为米地比了你家的了。你了说了哪不？喏，哎，那叫我了，你说别个。第一张的阿里呢，旧的阿里哦，江西路旧些店路出来个啊，
ဘုန်းကြီးတို့တွေအကောင်းဆုံးကိုလိုချင်လို့ရှိရင်ဘာလို့အကောင်းဆုံးအကြောင်းကိုတိဆောက်ဖို့ပဲလို့ဒီအဓိပ္ပာယ်ကိုပြောတာအဲ့တော့ဘုရားတိဆောက်မှာကိုယ့်ဘာကိုယ်ပဲတိဆောက်ကိုယ့်ဘာကိုယ်ပဲဘဝမှာအကောင်းဆုံးဖြစ်ချင်လို့ရှိရင်အကောင်းဆုံးအကြောင်းတရားလို့အကြောင်းတရားကမှတိဆောက်နိုင်အဲ့ဒီအကြောင်းတရားကိုဟိတလို့ခေါ်တာဟိတဆိုတာဘာလို့အခြေနေကောင်းနေပေါ့အခြေနေကောင်းနေဆိုတာကြည့်လူတ
ပြောကြတယ်လို့ရှိရင်အကျူမြင့်နေပေါ့အတိညာနေရှိတယ်အဲ့တော့ဘာလိုအပ်တယ်ဆိုတော့ကြိုးစားဖို့လိုအပ်တယ်ဆရာကောင်းလို့နေကောင်းလို့နေရကောင်းလို့ဟောတယ်ဒါတွေနဲ့ပံပိုးပေးလိုက်လို့ရှိရင်ကြိုးစားအထုတ်ပြီးကိုယ့်ကိုယ့်အကူကိုယ်ပြီးကြိုးစားလိုက်ပြီးဆိုရင်ထိတ်တန့်ရောက်တာပဲပြင်ညာဒါလက်တွေ့ပဲတကယ်လက်တွေ့ကြတယ်ဟာတစ်ခုပဲပေါ့ဒါကြောင့်မို့လက်တွေ့မကြဘဲနဲ့ မမျိုးပြီးတော့လူတွေမသိနိုင်တဲ့တရားမျိုးမဟုတ်ဘူးတဲ့ဘုရားဟောတာဒါကြောင့်ဒီတရားကိုတော့၆ပါးထဲမှာတန်ဓိဋ္ဌိကောဆိုတဲ့ကလုံးကအမြဲတမ်းအထိပ္ပယ်ရှိတယ်နော်တန်ဓိဋ္ဌိကောဆိုတာကိုယ်တိုင်းမြင်နိုင်တဲ့ကိုယ်တိုင်းတွေ့နိုင်တဲ့လို့ပြောတာတန်ဆိုတာကိုယ်တိုင်းဒိဋ္ဌိကမြင်လို့ရတယ်လို့အဲ့တော့တစင်းပြောနဲ့ကျင်နိုင်ရမယ့်ဟာမဟုတ်ဘူးကိုယ်တိုင်းလုပ်ကြည့်ကိုယ
ကိုကိုကျိုးစားလို့ဆိုတာဟာလုံးတဲ့နာမလုံးတဲ့နာကိုလည်းကိုကယွေးချေရမယ်ဆန္ဒကိုလည်းပဲကိုဆန္ဒနဲ့ဖြစ်ချင်တာကိုကယွေးချေရမယ်အတိပဲရှိတယ်ကိုဆန္ဒကလည်းဘာလို့ကိုပေါ်မှာဘယ်သူမှမရှိဘူးအနောက်တစ်ခုကကိုရဲ့အတိညာဆုံးဖြတ်ပိုင်ခွင့်ရှိတယ်ကိုကျိုးစားရင်ကျိုးစားသလောက်ဖြစ်လာတယ်ဆိုတဲ့ဒီလိုဟာတွေကိုတဏ္ဍာမှာရှိတဲ့အကြောင်းတရားတွေကိုအာကိုယုံကြည်မှုတွေ confidence ပေါ့ကိုကိုယုံကြည်အာကိုလာတဲ့သဘောတရားတွေကိုဖြစ်ပေါ်တယ်အဲ့တော့ဗုဒ္ဓဘာသာရဲ့တရားတော်ကကိုကိုယုံကြည်အာကိုတဲ့စိတ်ကိုပို့ပြီးတော့ဖြစ်ပွားစေတယ်ကိုတိုးတက်ခြင်းကိုကျိုးစားရမယ်ဆိုတာသူများကိုမှီပြီးတော့နေရတဲ့ဘဝမျိုးကနေပြီးတော့ယုံထွက်စေတယ်ပေါ့နော်ဒါကြောင့်မို့ဗမာစကားမှလည်းပြောတယ်မဟုတ်လားကိုလုံးလို့ရှိရင်ကျိုးစားရင်ဖျားတော်ဖြစ်နိုင်တယ်လို့တောင်ပြောတာပဲ အဲ့တော့ကျိုးစားအထုတ်မှုရှိလို့တိုးတက်သွားတဲ့ပုဂ္ဂိုလ်တွေအများကြီးပဲသို့တော့ကွန်ဒီရှင်းဆိုတာလေးကအခြေအနေဆိုတာလေးကရှိတယ်အဲ့ဒီအခြေအနေဆိုတာဟိတာဒါကြောင့်မြတ်စွာဘုရားသခင်ကိုရောမြတ်ကအသိဉာဏ်တစ်ခုရဖို့ရအတွက်အခြေအနေကောင်းလို့အပ်တယ်အခြေအနေကောင်းဟာအပြင်ဘက်ကအကြောင်းတရားတွေကိုအခြေအနေကောင်းလို့ပြောလို့ရတယ်ကွန်ဒီရှင်းနေပေါ့ဆိုတော့ပညာတစ်ခုတိုးတက်ဖို့ရအတွက် ဆရာကောင်းတမကောင်းလူတော်လူကောင်းစွာဆရာကောင်းတမကောင်းဆရာကောင်းတမကောင်းတွေ့ရမယ်ဒါနံပါတ်1နံပါတ်2ကဆရာကောင်းတမကောင်းစီကသင်ယူရမယ်ဟောဒီနှစ်ခုကလည်းအမှန်တမ်းအရေးကြီးတာဒါပြင်ဘက်ကအကြောင်းတရားပဲအခြေခံ condition ပဲဟောဆရာကောင်းနဲ့လည်းတွေ့တယ်ဆရာကောင်းစီကနေပြီးတော့ပညာတွေလည်းရလိုက်တယ်ဟောဒီနှစ်ခုနဲ့တင်လုံလောက်လားဆိုတော့မလုံလောက်ဘူး internet condition ကလိုသေးတယ် internet condition ဆိုတာဘာလို့လဲကိုယ့်ရဲ့မှန်ကန်တဲ့ဒီစဉ္ညာယောနိတော်မနတိကာရဆိုတာရှိဖို့လိုတယ်ကိုယ့်ရဲ့ခံယူနိုင်တဲ့စွမ်းဤတ္တိပေါ့နော်အဲ့ဒါရှိဖို့လိုတယ်နောက်တစ်ခုဘာလို့တော့ဆိုလို့ရှိရင်သင်ပြထားတဲ့အတိုင်းလိုက်နာခြင်းတော့စာပေကတော့ဘယ်လိုပြောတော့ဆိုတော့တပ္ပုရိတုပ္ပနိဒေယတထမသဝနာဆိုတာဒီအသေးပဲပြောတာပဲ တပ္ပုရိတုပ္ပနိဒေယဆိုတာသူတော်ကောင်းကိုမိဝဲနိုင်ရသူတော်ကောင်းနဲ့တွေ့ရမယ်သူတော်ကောင်းအမိရှိရမယ်တတ္ထမသဝနသူတော်ကောင်းတရားကိုနာယူမှတ်သားရမယ်ယောနိတော်မနတိကာရမှန်ကန်တဲ့နှလုံးသွင်းရှိရမယ်ဓမ္မနုဓမ္မပฏิပတ်တိတင့်လျော်တဲ့အလုပ်တစ်ခုလုပ်ရအောင်ကျင့်ရမယ်လို့ဆိုတော်တယ်ပေါ့ဟောဒီအခြေအနေ၄ရအကြောင်းတရား၄ရဟာ ဘယ်မှာရနိုင်တာတုံးဆိုအပြင်အကြောင်းကနှစ်ခုအတွင်းအကြောင်းကနှစ်ခုအဲ့တော့ဒီအတွင်းအကြောင်းပြင်အကြောင်းနေဆိုတာကိုယ်ပိုင်အကြောင်းနေအတွင်းအကြောင်းနေဆိုတာကိုယ်ပိုင်အကြောင်းနေပဲလေကိုယ်တဏ္ဍာမှာဖြစ်နိုင်တာဒါကြောင့်ကိုယ်ကကိုယ်ကိုယ်ဆိုတဲ့အတိတ်ပဲကအဲ့ဒါကိုဆိုလိုတာပဲကိုယ်ကကောင်းမှုအမတန်မှအရေးကြီးတယ်လို့ထင်လို့ဆိုလို့
哎，那别人都把钱交了嘞，也啥不样个，好嘞。那时候啊，老大们批钱交的啊，礼拜出来打外婆。老大们批的是啊，阿弥曼多拉呢，当地啊更多啦。不管呢，不得了，就是阿弥曼罗哇亚多比罗，他妈呢不得比，当地啊罗哇更多啦。但老大们罗，今年阿片表露亚了，不孬。老大阿爸那是啊，那个是把蓝腰毛腰多比。คุกิสกานะเปียวเองตอดะวันนาสวาตอดะสวาสวีกูเปียวดาดาวิเมลุไลน์ลูกเปียวลูกยากะปะออนไลน์ผิดตัวเราสุลุเรปะไลน์หมอเต็มไปไล่เดไลน์หมอยောက်ตัวบิตบไฮเวย์ลัมมาอยู่ยောက်ตัวบิลัมมาอยู่ยောက်ตัวลูกสิยินดีลัญญองไดแต่ตัวบิม้าเสียจองไม่ศีรอหูปอดาวุตอดะวันนาสวาสกะลุงกูนางญาตาริยะปาตาเปียนเนกะสวีวินนาลูกเปียนเนสวีวินนาลูกเปลี่ยนนะสวีอินทาราโลเลยเปลี่ยนโลยานะบ่สวีสุดาเยซีเจ้าหนี้บ่แล้วเยซีเจ้าหนี้ได้ยောက်ตัวดิเยซีเจ้าหนี้อ่ะเบิกสีตัวได้เยซีเจ้าเนาะสุนิพพานลัญญ์สีตัวได้เยซีเจ้าเนี่ยดิอธิบดีမျိုးสุโลราดิตอตะปันนะตอตะสุดาไอ้เราပြောတာบ่เนาะเออไอ้เรื่องผิดละผู้อย่างด้วยลูกเรฮาโกอากูกูอ่ะเอ๋สุดะดิพุทธะมญัสวาเยสมมตตนติญเจฮาအမြဲတမ်းမှလက်တွေ့နဲ့လည်းကြိုက်တာအမြဲတမ်းမှလက်တွေ့နဲ့လည်းကြိုက်တယ်ဒါကြောင့်မို့ကိုအားကိုကိုကိုလုတ်အရေးကြီးဆုံးကအကောင်းဆုံးဖြစ်ခြင်းနဲ့ဘဝမှာအကောင်းဆုံးဆိုတာကိုလိုချင်ဘာလုပ်ရမလဲဘာလုပ်သင့်တယ်လဲဘာမလုပ်သင့်ဘူးလဲရင်သိအောင်ကြိုးစားအဲ့လိုသိအောင်ကြိုးစားတဲ့အခါမှာဆရာကောင်းသမားကောင်းလိုတယ်စပိတ်ဆရာကောင်းသမားကောင်းစီကနိနာနေတရားအကျဉာဏ်နေလိုတယ်ဆုံးမဩဝါဒတွေလိုတယ်ဒါတွေကအပြင်ကလာတဲ့အကြောင်းတရားတွေပေါ့ external condition တွေပေါ့ external condition မရှိဘဲနဲ့လည်း internal condition ကြီးမရဘူးသူကနှစ်ခုပေါင်းဆက်ဘယ်ရာပဲဖြစ်ဖြစ်နှစ်ခုပေါင်းဆက်မှအကျိုးတစ်ခုဆိုတာထွက်တယ်နော်လူတွေစားတဲ့အစာအာဟာရတောင်ကြည့်လေလူတွေအပြင်ဘက်ကအစီဩဇာရှိတဲ့နော်အာဟာရဓာတ်ပြည့်ဝတဲ့အစာအစာစားဖို့လိုတယ်အာရတ္တတွေဘလောက်ပြည့်ပြည့်ကျမကြီးကမကောင်းဘူးဆိုလို့ရှိရင်လည်းပဲစားတဲ့အစာကကောင်းကျိုးထုတ်မှာမဟုတ်ဘူးလေအဲ့တော့ပြင်မက်ကအာရတ္တကလည်းပြည့်ဝမယ်အတွင်းကအာဟာရအနေထားအခြေအနေကလည်းကောင်းရမယ်လို့ဒီနှစ်ခုပေါင်းဆက်တဲ့အခါမှာကျမမှုဆိုတဲ့သွားအားတွေရမှာပေါ့အဲ့ဒီတိုင်းပဲပညာရတာဆိုတာလည်းအတွင်းနဲ့အပြင်ဒီနှစ်ခုပေါင်းဆက်ထားကြည့်ပဲအကုန်ဘယ်နေရာပဲဖြစ်ဖြစ်မြတ်စွာဘုရားဟောတဲ့တရားတွေကိုလိုက်ကြည့်မယ်ဆိုရင် internal condition နဲ့ external condition ဒီနှစ်ခုပေါင်းစပ်ထားတာတွေကြောင့်မလို့အကြောင်းဖြစ်လာတဲ့အကျိုးဖြစ်လာတဲ့ဟာတွေကိုဖော်ပြထားတာဒီတားကြောင့်မို့ဘဝမှာအကောင်းဆုံးဆိုတာကိုရဖို့ရအတွက်အကောင်းဆုံးဆိုဒီမှာနော်ဘယ်လိုဟာကအကောင်းဆုံးလဲဆိုတာရွေးချယ်ပြီးတော့ကြည့်အောင်ဘုန်းကြီးတို့ဒီကနေ့ဘဝမှာအကောင်းဆုံးဆိုတဲ့အရာလေးတစ်ခုရွေးချယ်ကြည့်မယ်ဆိုလို့ရှင်သူရွေးပေးထားတာဟာဘဝမှာအကောင်းဆုံးဟုတ်မဟုတ်ကိုယ့်ဘာကိုယ်ပြန်ပြီးတော့ရွေးချယ်ခွင့်ရှိတယ်ပေါ့တယောက်နဲ့တယောက်ဘဝမှာအကောင်းဆုံးဆိုတာတွေရွေးကြတာတူချင်မတူမယ်ပေါ့နော်တူချင်မတူမယ်ပေါ့ဒါမှမဟုတ်အဲ့ဒီမှာ for the best ပေါ့အကောင်းဆုံးအတွက်ဘာကိုရွေးမလဲကိုယ့်ဘဝအတွက်အကောင်းဆုံးဆိုတာဘာကိုရွေးမလဲဘဝခရီးကိုဖြတ်သန်းသွားတဲ့အခါမှာအကောင်းဆုံးဆိုတာဘာကိုရွေးမလဲဆိုတဲ့အခါမှာရွေးကြလိမ့်မယ်မျိုးမျိုးနော်အလုတ်ကင်ကောင်းတာတို့ယာရုကောင်းတာတို့နော်ဝေကြည်တနာချမ်းသာတာတို့ဒါတွေရွေးချင်ရွေးနိုင်တာပေါ့သို့တော့အဲ့ဒါတွေဟာအကုန်အကောင်းဆုံးလို့ပြောနိုင်လားဒါကကိုယ်ဆင်ရင်သုံးသပ်ဖို့လိုအပ်တာပေါ့နော်အဆုံးသတ်ထိအောင်ကောင်းတဲ့အရာတွေလားလို့ဆိုတာကိုစဉ်းစားကြည့်ဖို့ကောင်းတယ်အဲ့တော့လောကမှာအကောင်းဆုံးလို့ပြောကြတဲ့နေရာမှာတော့အမျိုးမျိုးရွေးကြမှာပဲကိုကြိုက်တာတွေကိုအကောင်းဆုံးလို့ရွေးကြမယ်။ဟောဗုဒ္ဓမြတ်စွာရဲ့ဆုံးမဩဝါဒတဲကရွေးပြထားတဲ့အကောင်းဆုံးဆိုတာလေးကိုဘုန်းကြီးဒီကနေ့ကိုထုတ်ပြပြီးတော့တားမယ်။အဲ့ဒါလေးကိုသဘောကျတယ်ဆိုလို့ရှိရင်ကိုယ့်ဘဝအတွက်အသုံးချလို့ရတာပေါ့။ဒီတဲ့ကောင်းတာတွေ့ရင်လည်းပဲဒီတဲ့ကောင်းတာကိုအသုံးချပေါ့။အဲ့တော့အကောင်းဆုံးဆိုတာဘာလဲတဲ့။လောကလူသားတွေအတွက်ဘဝမှာအကောင်းဆုံးကယ်ဒီနေရာမှာမကောင်းအကောင်းဆုံးကိုပြောခင်မကောင်းတာကိုအရင်ပြောလိုက်ကြအောင်ဆိုနော်အကောင်းဆုံးကိုပြောမယ်ဆိုရင်မကောင်းတာတွေကဘာတွေတုံးရှိတုံးလို့ဆိုလူပုဂ္ဂိုလ်လိုက်မကောင်းတာလေးတွေလည်းရှိတယ်ပေါ့နံပါတ်1မကောင်းတာလေးတစ်ခု
งาเสร็จซะแท้มาซุ้มมาท่าได้สกาลงนี่ตะคู่บ่อะละตอกีหิกามบอกีนาตาตุอะละตาสว่าเปลี่ยนเลยลงไม่เลิกขึ้นไม่จู้ซาขึ้นเผลอลงมาไม่เลิกขึ้นกีกามบอกีไอ้มาสีวาชาพี่แล้วกามกงอายุนี้เนี่ยณีขึ้นเนี่ยปกติเดียวสรุปว่าลูกบัวยาลาพี่แล้วเปลี่ยนเลยดูเดียวก็ไม่กล้ามูเด้เนาะถ้าไม่กล้านะ ถ้าเอาชีวิตไล่ไปสรุปสิเออเปญญาอีเปญซาเต็งเนี่ยเฉยมาแล้วเปลี่ยนไม่กล้าเอาลุเลิกได้เฉยเนี่ยเปลี่ยนไม่กล้าเปลี่ยนลูกก้าวเนี่ยสรุปเบเนียมาไม่ใช่หูเนาะถ้าจังหวะเอ้าไม่ก้าวมูสรุปแท้ๆไม่ก้าวน่ะดิอะญาจีเดิมมาเปลี่ยนหาไม่ก้าวไม่ก้าวได้แท้ๆอารมณ์ก็ตบตัวยาไม่ก้าวน่ะบ่ได้เว้ยลูกเปลี่ยนน่ะกูก้าวเนี่ยสรุปดูเดียวก็ใช่ดีเลยเนาะไอ้งาเสร็จแล้วแต่เปลี่ยนกูก้าวเนี่ยดูเด
ခยีသွားတဲ့လူတယောက်တည်းရာဇကုံမဆိုတဲ့ဇာတ်ထဲမှာရည်စရာနဲ့တူပါတယ်ချရတာသူကပြင်းလို့တွေ့လေးချင်းသွားတာအဲ့တော့သူ့ကိုပြောတယ်မင်းတော့ပြင်းနေလို့ရှိရင်တောင်းပြီးလောင်းလာရင်ဘယ်လိုလုပ်မလဲပေါ့ဘယ်လိုလုပ်မလဲဆိုတော့ပြင်းတဲ့လူကတော့အပြင်းမဲ့ကိုပဲချတာတောင်းပြီးလောင်းတော့လည်းပဲဂျိုက်ကလေးချင်းကလေးတွေ့ရင်အဲ့ထဲမှာပဲဝင်ပုန်းနေလိုက်မှာပေါ့လေသူသွားရင်လိုက်ရင်ဂျိုက်ကလေးကတော့တွေ့လာအောင်မှာပဲတဲ့နော်ထားပြေးမဲ့လို့တော့မကြိုးစားဘူးသူကအဲ့ဒီကြိုင်ဒါသူကလည်းအပြင်းလေးပဲအမြဲတမ်းတွေ့တာအဲ့လိုပြင်းတယ်ဆိုတာဘယ်ရာမှလောကလူတွေကချီးမွမ်းတဲ့စကားမပြောကြဘူးပြင်းတယ်ဆိုတာမကောင်းတာဒါကအလုံးအတွက်ပြင်းရင်မကောင်းဘူးတဲ့ကြိုးစားမှကောင်းတယ်နောက်တစ်ခုကတော့ဘုန်းကြီးတွေနဲ့ဆိုင်တယ်နော်အတ္တညတောသမနောနာပါတုရဟန်းဆိုတာအတ္တညတောပပ္ပစီတောနာတာထုလူလောကထွက်ခွာပြီးတော့သူတော်စင်ဘဝနဲ့နေတဲ့ပုဂ္ဂိုလ်ဟာမဆောင်စည်းဘူးဆိုရင်မကောင်းဘူးတဲ့သူများနဲ့မတူပါဘူးအပြောဆိုအနေထိုင်အသွာလာကစပြီးတော့တန်ရမဆောင်စည်းမှုဆိုတာရှိရမယ်ဘုန်းကြီးတွေရဲ့အသက်ဟာဆောင်စည်းမှုပဲပေါ့မဆောင်စည်းရင်မကောင်းဘူးတဲ့မဆောင်စည်းလို့လူလူနေလူလူသွားလူလူပြောလို့ရှိရင်ဒါအပြစ်တင်စရာကြီးဖြစ်တယ်ပေါ့အလုံးဟာဆောင်စည်းရမယ်အနေထိုင်သွားလာပြောဆိုတာစပြီးတော့ဆောင်စည်းပြီးတော့နေရမယ်ထိုင်ရမယ်လို့ဒီလိုဆုံးလို့တယ်အဲ့တော့ယဟန်တန်ဃာတွေကမဆောင်စည်းရင်မကောင်းဘူးလို့ဒီလိုဆုံးလို့တယ်နောက်တစ်ခုမကောင်းတာကတော့ရာဇာနာတတုအနိတ္တမကာရီတဲ့တန်းကြီးအုပ်ချုပ်တဲ့အာဏာပိုင်မင်းဟာမစင်းမစားလုပ်ရင်မကောင်းဘူးတဲ့မှားရင်းနေဘယ်ရပဲဖြစ်ဖြစ်ဆင်ញင်စဉ်းစားပြီးမှလုပ်ရမယ်မစင်းစားလုပ်တာဟာအဆိုးဆုံးပဲတဲ့ဟောနောက်မကောင်းဆုံးကဘာလဲလို့ဆိုတဲ့အခါကျတော့ယောပန္နိတောကောရဏောတဏ္ဍတာတုပညာရှိလို့ဆိုပြီးတော့ဒေါသကြီးရင်မကောင်းဘူးတဲ့ပညာရှိတဲ့ပုဂ္ဂိုလ်ကဒေါသကိုချုပ်တည်ရမယ်အဲ့ဒါကြောင့်မလို့ပညာရှိဆိုတဲ့ပုဂ္ဂိုလ်တွေဟာဒေါသမထွက်ရဘူးတဲ့ဒါမို့ပညာရှိအမျက်အပြင်းမထွက်ရဘူးလို့ဒီလိုပြောတာเนาะအဲ့ဒါကမကောင်းတာတွေကိုပြောလိုက်တာကဲကောင်းတာတွေကဘာတွေလောက်ကြဘဝမှာကောင်းဖို့အတွက်ကိုပြောတာအဲ့တော့ဘဝမှာကောင်းတာကိုပြောတာတန်နေနိဗ္ဗာန်ကိုဘဝကထွက်မြောက်သွားတဲ့အကောင်းကိုပြောတာမဟုတ်ဘူးဘဝထဲမှာနေတော့အကောင်းကိုပြောတာเนาะဒါကြောင့်မို့ဘဝမှာအကောင်းဆုံးဘာတွေလုပ်မလဲလူတွေကပြောကြတယ်နော် I shall do my best အကောင်းဆုံးလုပ်မယ်လို့တော့ပြောကြတာပဲအဲ့တော့ဘာဟာအကောင်းဆုံးလဲဆိုတာတော့စဉ်းစားကြမှာစဉ်းစားမိပါဘို့ကိုကြိုက်တာအကောင်းဆုံးနဲ့ပဲအဆုံးသတ်နေကြတာပေါ့အဲ့တော့ဒီနေရာမှာအကောင်းဆုံးဆိုတဲ့ဟာမျိုးမပြောဘဲနဲ့နော် for the best အကောင်းဆုံးအတွက်အကောင်းဆုံးအတွက်ကဘာလဲဘဝမှာအကောင်းဆုံးကပါလေလို့ဆိုလူဖြစ်လာပြီဆိုလို့ရှိရင်နံပါတ်1ဒက္ခံဂါဟပတံတာဓုမြတ်စွာဘုရားကအကြံပေးပြီးဆုံးမဩဝါဒပေးထားတာလူဘဝမှာနေမယ်ဆိုလို့ရှိရင်တဲ့
สาวนี่อัตตปัญญาเล่มมาจ้วนจินน่ะก้าวเนี่ยสิว่าชาติได้มั้ยรู้เปล่าเนาะเดคะสรเล่มมาจ้วนจินน่ะเออเดคะสรดูลงกันมานี่รู้สิยัสสะพยาฮ้อถ่าราสิยัสสิเนี่ยมีวิชิยะมั้ยเด้ทุษะคุธรรมไอเดียปาสังกัมโบสิเด้ ทุจาได้ปกุขึ้นมั้ยญัสสิยังมีนัมโยสว่าบาเลยสิวายญัสสิเนี่ยชื่ออ่ะมั้ยเนาะกูจินเตียยี้อ่ะญัสสิเนี่ยชื่ออ่ะมั้ยดูทีญัสสิ เตียะได้นี้เนี่ยแล้วเล้าถ่าไว้ไม่เตียะได้นี้เนี่ยแล้วเล้าถ่าไว้เออสีบัวยี้ญัสสิเนี่ยไม่หอบดูธรรมญัสสิบาดีนัมโยเนี่ยปิสุงเนี่ยปกโกอ่ะไม่ก้าวในนี้เนี่ยสีบัวไม่ชาบูเตียะนี้เนี่ยสีบัวชาเลยสีบัวเลยชาได้อ๋อกุจินเตียะเนี่ยถิ่นใต้เนี่ยสอนะเพศสะลงก้าวเนี่ยปอเมียนะเพศสะลงสิลูกว่ามาดาอก้าวซุงสอละอเมียนะเพศสิอ่ะมั้ยแต่ขะ เลยมาจ้วนจินเนี่ยยัสสะพยาก็เลิบัญญัติเจ้าเตียะจีฮ้อธรรมบ่ฮู้บวามาณีรู้สิทุกข์ตัตตาพี่แล้วฉันน่ะจองเตียะนี่ฮ้อท่าล่ะสิแต่จั่วอถิ่นล้วยพี่พระฮ้อได้เตียะเลิบัญญัติเจ้าเตียะนี่จีเวอนิจจังทุกข์อนัตตาปิญญาจีจีเวลูกเปสมิสเซนอโสรีจีเวเปล่านี่เลยรู้สุดะอตวยမျိုးยောက်ตัดจ๋าเลยเนาะตู้อเส้นเนี่ยตู้หมายอ่ะมาวะยัสสะพยาก็ตู้อเส้นเนี่ยตู้ฮ้อท่าล่ะ เออตันเตียะเเละมานี่รู้สิเนี่ยตันเตียะทุกข์นี่มามายืนไม่ผิดอ่ะอ๋อลุเตนน่ะเนี่ยไม่ลุเตนน่ะคว่ชาพี่แล้วฮ้อเลยลุเตนน่ะนี่ลุบไปไม่ลุเตนน่ะนี่กูช่องจีนอาภิเษกที่ปกกว่ากองโจชันน่ะนี่กูย่างไหนเนี่ยอ๋อเออเลยมาจ้วนจิหมู่ที่บัวมาสีบัวองค์ษาผิดท้องหมู่ส่วนเนี่ยญาติพระยาฮ้อท่าล่ะสิโหนักงานญาติอะไรอ่ะที่พระยาฮ้อได้เตียะกูไม่ติไปมั้ยลูก ตรุสีวาผิดตาบาเพลุสีวาผิดตาตรงนั้นอาจารย์ก็ไล่ชาจิพระองค์ได้ไต่ไก่นี่แหละป้ออะไรบาเลยรู้สึกนัมมัตติกะอลุโจษาจิงอุทธานะปัมมะละไอ้โจษาส่วนเนี่ยมาโจษาได้ยาล่ะรู้สึกญัสสะพยาตรงนี้คว่ชาปะทาได้ไอ้นี่ก็โจษาได้ส่วนเนี่ยมาได้แท้ขะอลุจ้วนจินตานะอุปายะวิมันตะนิปัญญา โจษาได้ไม่อยากอลุลงงานจ้วนจิหมู่โลอะเดนี้ปัญญาโลอะเดนอกอนัตตะสวยก้าวหมู่โลอะเดโจษาสวยแท้มาที่ต้องอุบาถ้าลงเรในปองณท่องไงอ่ะก็ฮ้อท่าเกเรญัสสะพยาเตียะไปเออดิกนี้คิดที่เอาเมถิ่เอาตัวดาไม่ใช่หูเนาะญัสสะพยาเตียะฤไล่น่ะไปจิ้นต้องมั้ยสู้ลอกิสีบวายิด้วยดาโจษาอ่ะเมเด เลยมาจ้วนจินยะเมะเลยลงงานจ้วนจินยะเมะนิพพัญญาอุปายะวิมันตาโกเปลี่ยนรู้สิดานิพพัญญาเว้ยอ๋อนิพพัญญาเว้ยอุปายะวิมันตาอาสาที่นิรันดร์โกสุสันสัญญะไหนเนี่ยอติอัตตปัญญาตะคูอุปายะวิมันตาโลขอล่ะเว้ยอนัตตะสวยก้าวอ่ะเมะไอ้นี้ดิเนี่ยเลุโลสีวะผิดท้วนเนี่ยปกโกฤาเนี่ยไอ้นี้มาญัสสะพยาก็ก้าวมีนิรันดร์ที่ลงงานแล้วจ้วนจินเนี่ย นิพพัญญาเลยก้าวเนี่ยดีสวยเลยก้าวลูกโจษาอัธรุสีวาองค์ษาที่ผิดท้องล่ะพี่สวยเลยคําอลีล้วนนี่กูไม่ทิ้งได้นะผู้ဆိုလို့ရှင်สีวาเป็ดไหนนี่แต่เจ้าหมดนอกก็เสร็จพี่แล้วดุติยะโลอัจฉะกะบารงสู้อารคะตัมปราอลีล้วนไม่ใช่อ๋อทิ้งได้ได้อ่ะมั้ยสู้ว่าตะคาได้ฮอดเออแล้วอลีล้วนไม่ทิ้งได้ไหนน่ะเนี่ยสีวาจะตัวดาฤญาณရှိอ่ะนี่ เออเจ้าอเลล้วนโหทิ้งได้ยังไม่ได้อ๋อนอกตะคู่จะเราบารงสู้ตมะสีวิตาตมะสีวิตาဆိုခုခေတ်စကားနဲ့ပြောရင်ဘတ်ချက်ပဲပေါ့ဘတ်ချက်ကိုဝင်ငွေထွက်ငွေကိုညှတအောင်တုံးတဲ့သဘောပဲအင်ကန်းနဲ့အောက်ကန်းပေါ့เนาะအောက်ပေါ့ထွက်ထဲငွေနဲ့ဝင်တဲ့ငွေအဲ့ဒီနှစ်ခုကိုညှမြတ်တာတုံးဆွဲသွားတာဟိုဒီလိုဆုံးလို့ရတယ်ဟောနောက်တော့နောက်ဆုံးတစ်ခုကြတော့ဘာတော့ဆိုရင်မိတ်ကောင်းဆွေကောင်းမိ
ဒီကနေ့ခေတ်မှာလည်းပဲ
dilu ami gong si ma ji wa ra le. Ero di le je go ji la me so lo shin. Da si wa do de chin ye chang le je so bi lo nyat sa phya ho tha ra be. Ero go byo ra dakkhan gahabatan ta du. Lu bwa ma ni me so lo shin ne. Aku lu le man chwan chin bi lo si wa o sa sha tha ya me de. Ero kaung ne lu byo ra. Ho tha be bwa ma si wa sha tha. Kae si wa sha lo si wa ya la ba bi. No, yala re siwa osa, palau mle, kaung zong shia, pasa ni ro shaba re, shabi yin palau wa mle le so, miya so ya, ma wi bi sin sa, po sana, ku ya ra re si sin osa, miya ne, miya da bi tong zoe na ya me, tiya re go, tong zoe ra miya mo ho ku po, tu mi biu biu chana re bo ku ri, miya yi pi la, lu ri ne shia ya lo ki ro tong ne po, ma wi bi sa. Oh, luar ni dek bogo dek, topan dek, kunyi dek, nyata api dek, oh, tangwi besen sa posen ang. Alam yang beda oleh dua yar, siwa shalu siwa dek shelabi, yala dek siwa dek sura baluwa mle, tangwi besa kwe cha wi bambi dek tong sweta yak me, ta dudia kau nyin dek chepe, ero bogo ma kau nyin sura, tija jilai besen, ta kau nyin dek be, no, teke kau nyin a kau dek kube. Ho nao di de kao ne a kao na kuu miya sa biya sa biya ho di de. A kuu a lu kuu a ma piye so mi siwa sha lu siwa o sa te la bi ho bi ya la de siwa o sa o miya ne se a lo bi do miya ta wi ngu a bi do tong so e de lu so sa e di ma ta mo shi de po kuu piye la. E ro nao ta lu a cha ka ba ro so a ha do a ta la bi du de. Yaru le ya la me ru, siwa o sa re do te la me ru, om yin ji bwa la me ru, na me jo la me so lo shin, ma mo ma jwa ne re, ma mo ma ne re. Era ha kao nyin dekhu me, kao zong so la, era me. Yaru a bhe, siwa te la lu, yaru me la lu, ki mo ma bi ro, ma ma na re te la bi so lo shin. Ne so, pa wan jen ye, yuan sha mong di mu ka la pe mo. Jangan doa bi soalnya, family jangan orang boh di lupa pun. Dan itu sulu lah, boh, no. Kajang bu, aha do, acha labi dulu de. Kau ni macam mana? Kita nama, amian cikwa labi solusi, aha do. Momo jaja malu ni, diri ni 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 naya me. Lu ye, ni dah, mabiang lu ya, ulu di lupa lah, no. Oh, nampak juga baru soalnya. Acha biapati, abiato. Nyarujia doare, sire uzare, biasi doare, omye mure, gongong sosyong doare, sura miwa lewe, loka yima chowta tire. Ere lu chowna lu shenle, abhya to, mteng lo ne, sena lo, titi nye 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 naya me. Ere loka ma akongzong me lu piora, pangwa ma akongzong sura, ere u piora are. Siwa shataya me, yala re siwa uzago, miyane, miyawi to daya me. Omye jiwa la lu shen, mamara mlewa hu, Jadi sosial muna cuma yang kamalewe depression macam ya, utaka macam ya, utiri ni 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 naya mele. Eriha bawa ma account mele so, ke hodalah ma hodalah, gua gua senarai, no? Kita ni awam yang jiwa muri surat, ke awam yang ke kau nala account la surau senarai po, no? Kalau ni esok ya account surat ya lemu kulu yue cebi lo piade. Bawa mada, agong zoome de, diluni nai boha, madama yeji desa. Orang ada dalam sejana me kisah yeji be agono. Aha do ada labi do ada jabadi abja thos di dewega. Logiran ne tuh cium lalu sih, madang lalu tetu mau piora, no? Logiran sura, logiran sura agong limiu ne sulimiu alu di jare dai. Akang limiu ne cium ne ka, luria piungsi piungsi ne ni jare. Logaran lo menyiu, so ne cium i semua logaran lo nyira, no? Logaran so di ma loga dhamma loga ye tabawa lo piora. Loga mandi lo sih di tabawa ha cium ame lo sulure, po. Kalau website loga dari mana ni tu cium ne ayap sih di tu jang loga dhamma loga dhamma loga tabawa lo kilo sulure tipe, po, no? Ini dia jang mulu. Lokeran ni dua jam lalu sih, macam lupa. Emem dah mak kau ni entah kuai de. Amien lalu sih le, amien muzium mulu macam lupa.
Ninja Dwalusin, Ninja Mujong, Madonna Wu, Erelu, Sita Chanyang Kangai, Mumu, Yao, Davi, Tuadu Ya Lamala, Lonely was she last, she, Lonely she did. Guess of ya, Lonely were beat target. I couldn't see why Sani left here beat happy, no? Erelo, my mamma would dredge up. But Mazo, a loyal Nilia, Bale Lucy. Yarigon, they see the Ozari Dola Lucy. Eh, Data Canave, Tara Mobuno, Timajila in a Gorgo, so Mare. Tea duly dreby by Lupio. Yes, of Yaga. Amy Giba Ezralia, the Canalibe, Tara Yilum, Omiline, her Gogo, so Madon, then lie. A shame that be like the Bobo, no? Taka. Just ซิซุงชุงตัวได้อาการจ้ะแล้วเว้ยสิทธิ์ติมันไงเนี่ยที่ลูกชิดาสรแล้วตะคณะเว้ยเพยายามมาโลกะจิมามันไม่รู้อารมณ์หาเปลี่ยนเลยนี่แหละอย่าได้จิเว้ยลูกสิญญ์สิ้นซาไปบ่าเด้ถ้าไม่สอบอย่างก็โลกะธรรมตกมาฮ้อท่าได้เตยาเว้ยโลกะธรรมตกมาไม่สอบอย่างเพยายามไปผิดๆถ้าว่าติเมียนนี่แหละอย่ามาหู้เด้อารมณ์หาเปลี่ยนเลยนี่แหละอย่าสุเด้อ ตะบอลนี่กูสิญญ์สิ้นซาจิ้นผินเลยเว้ยทับออกยันให้มาเลยลูกตะมาอาภิญจิเมย์สรุษิญเนาะดีสิ้นซามุนี่เนี่ยมันถั่วลงไหนมูลูเอาไม่กันเอาไม่เลยเว้ยบ่ฮู้นางงะดีพุทธบาตาวินนี่ก็ดีนี้กูตีดาตะชาปุกกูนี่จ้ะดีนี้ไม่ตีได้อาการจ้ะตรุตะชานี่นี่เนี่ยถั่วออกชานี่ชาเลยบ่พุทธบาตาก็ดีนี้เนี่ยถั่วออกชาลงยาเนาะเปยามะไม่เหยบูสรุษิญเนี่ย สิ้นซาไล่ท่านในใจเนี่ยใส่ดินนั่งลงเนี่ยอีตัวอย่างมาไปพออารมณ์มันเอาสิ้นซาจิเมสุยกูเชียกูเชียตัวอะไรดูดิสิ้นซาลุยอะไรพอเบียมาโลกาญาณีได้มาบุอารมณ์หาเปลี่ยนเลยบีโอตัวอะไรงานเล็กๆนี่จ้ะเปลี่ยนเลยตัวมาไปสุราหูจุดินสิ้นซาปีท่าจีอาเปลี่ยนเลยเว้ยกูเย่สิ้นซาเนี่ยนี่ก็กูเย่มามานาเรกูนิชาบีดาพิจตัวเลย ใส่อ่างเงินนี่ได้กูจีนเลยอู้ล็อกกะตัวว่าที่ได้ไหมไปดูเว็บชิบชิบที่เราไปตัวมาไปหรือสุราหูอันนี้เนี่ยพอหนี้เลยเด็กค่ะเลยหรือว่าเจ้าพี่เลยอะไรเขาเด็กเจ้าแค่ส่วนมันขนาดมูลีไอ้เราอันนี้เนี่ยพอหนี้เลยเนี่ยชอบอย่างเลยอันนี้เนี่ยพอหนี้บุบย้อนเลยที่ประเทศสหรัฐเนี่ยบุบย้อนอะไรนี้บุบย้อนอะไรเว้ยเอ้ยกูรู้มีด้านสุดที่สองคนเนี่ยสุราหา แต่ยูอาร์เอ็นเอสไซน์นามอบูเร่แต่ยูอาร์เอ็นเอสไซน์นาเร่แต่อีเนนเอเนสไซน์นามอบูเร่ที่เราเกลือวันนี้ใส่ยาจาร์เอสวันนี้อะไรมาชีเร่เอ็งไงมาชีเร่ดูมีอะไรมาชีเร่สวะพออารมณ์เนี่ยนี่อะไรเด็กอาจารย์สิ่งเลี้ยนเนี่ยลีจริงๆมูลียาตัวรับบ่ต้องการอุปเชียบเด็กทับบอกลีเด็กคู่เว็บบ่เอร่าก็ชีกันเส้นนี่เนี่ยยาสอบยาทับบอกกูเอร่าดูยินเสีย ชาบีได้ค่ะสิทธะที่เนี่ยมุจจาโรจ่าสีสวาลีเจมบีกุลูเนี่ยเอริลีเจมุกับอาเลลูส่วนแม่เงินเสบ้าเจนเดียไปปอแม่เงินเสบ้าเจนเดียเนี่ยลีเจียเมสแม่เงินเสบ้าเจนเดียสุระที่เกี่ยโรตามาได้ที่มามังกังงามยินได้ยังไหมมามังกังงามยินได้ไปพูดด้วยตามาเดงกับอ่ะด้วยมามุลูเร่ไรต่อสวาลูเร่เอริลู มังกังงานมีมีมังกังงานเส้นสายเลยครับชูบ้านอัตโนมุกันเลยมังกันมุลูเลยเอริชูบ้านอัตโนมุมังกันมีสุรุษิงกติชีสวัตถาบีโรชูซาอัตโนโพลูอัดเดตามาตัดดิเอริลูชูซาบีสุรเชิงลีมาสิทธะจินยิมุสุระอัติยังหุชาวกุพเชเดพิวเรลูที่ตัววัดสวนอาริกุมยาสวัตยาตงชาสุรุระตามาเดทีกะอัติยังตามาเดงกับปะกะอัตุยมัน ตามาวายามะมันกันเนี่ยชูสามุตามาตัดดีกะตบาวะพิเศษเด็กคู่กูมาตัดดีมันล้วนเอาเนี่ยตามาตบารีสุระสิกุสุสีเบราสอที่ตบาวะสวนอะไรก็ตั้งมายาละเอาเลี้ยงเอาเลี้ยงเนาะบ้านเลี้ยงเอามาลงสอเชี่ยกันอาเจเลี้ยงเนาะไม่ส่วนรู้อะไรเชี่ยกับบารุงส่วนตามาวาซาตามังกามันดาตามาอาศิวะ นั่งกูสิกันเจ็ดท่ากูสิกันเจ็ดท่าแต่เมื่อมูเนี่ยปฏิบัติกันแต่บีสิกันเจ็ดท่าแต่มาเราดิสซิปลินเล่าท่าเราตีละรูปย่อราเวแต่ได้ได้งามาเบียวบูแต่ได้ได้งามาเล่าผู้ที่ลุนนิลันเนี่ยงาแต่มาเมื่อวูสัตตีละไปเลยเอเดลูตีละสุดเลยฮะกูกูตั้งนามาตีสาวไล่ลุชินไปลุจุยาดงส์อันน่าเวสัตตุขา
Guma, a big kinne, so it's another to Kaya. Logama, a busy little lunette, be machine loser, a long quarter, Lee. Does only go be no tarabogo, chalkane, a damajala in a lamp, Nira, do up. No? Chokane, a damajala in a lamp, do a lamp, Nira. Oh, a be machine, do a ram lamp, who damn you, Jay. A big kinne, a bogua, lamp shanyans, or a machine. Now is a ducalo corre, begin at Chana Mu Yanai. Any begin at Chana Mu Yanai Mode, Kuchin de Ao Yen Loa. Kuchin de Ao Lobi Sure Kajarama, Konaga, Tamadi, Tamadangaba, Tama Wayama, Tamadadi, Tamadamadi Sure, de making arm unit a lolo tapo. At a lolo be Sure, say ma, say Kaleo, the coo, I own the coo, ma, Susie light. ตัวมาเมทรัลลี่วินลีบอมมาสุสีไล่เมทรัลลี่วินลีบอมมาสุสีไล่เดสุสีผู้ชูซานี่ดาโกตัมมาวายามะโลขอเดทรัลลี่วินลีลีบอมมาสิกหาอเมเมเปะตีเนี่ยเอาลุถาตัมมาตะดิโลขอเดสิกกะลีใหญ่ดองเอาลุถาตัมมาตะมาดิโลขอเดทรัลลี่วินลีเยตะบาวะโหสร้างซาดาตัมมาติงกัปปะปออะลุสร้างซาไล่โลทรัลลี่วินลีลีเยตะบาวะลีโหตีลาดาจาโรตัมมาเดฐีโลขอทาเว เออดีลาวงนี้ฤาอมูမျိုးတစ်ဖြည်းဖြည်းပြောင်းလဲပြီးတော့တည်လာပထမတဘာဝလက္ခဏာကိုတည်တယ်တွေ့ရဲ့ဒီရုပ်နံတရားတွေရဲ့တဘာဝလက္ခဏာကိုတည်တယ်နောက်ကြလို့ရှင်မမြဲတဲ့သဘောတွေကိုစဉ်းစားမိလာတတ်တယ်နောက်ဆုံးအမှန်မြင်လာတယ်အမှန်မြင်နေဆိုတာဘယ်အရာမှမမြဲဘူးအလုံးဟာပြောင်းလဲနေတာဒါဖြစ်တယ်ငါဆန္ဒအတိုင်းဖြစ်နိုင်တဲ့အရာဆိုတာတစ်ခုမှမရှိဘူးငါရဲ့အလိုတိုင်းလဲတစ်ခုမှမ
ดาวีสุยพระผู้เผยชาในนาโรสอแทชเมนต์โหลขอเลยตรัตตมุเผยในนาเวพอตรัตตมุเผยไล่รู้สิลูกเรียนิมิตไทม์ที่ผิดตัวมาแล้วสมหูตรัตตมุฤาษีนี่ลูกเรียตอกาสีนี่ล่ะตรัตตมุโชชะไล่ในนาเนี่ยตะไยเนี่ยตอกาโชชะไปดาผิดตัวตรัตตมุจีลีลีตอกาฤาลีลีเวอกูไม่ตรัยเรเนี่ยจิตอกาผิดมาไม่ผิดหรอกกูตรัยเรเนี่ยดาตอกาสีเดลี มาดูเรื่องนี้สูกูเนี่ยไม่ใช่เนี่ยมีดาวสูบ้ามันเชื่อกูไม่ใช่เนี่ยเป็นสิบ้ามันไม่เชื่อฟุเนาะต้องการเชื่อเดี๋ยวสูกูเนี่ยปฏิทารีจีเบกงอะไรประมาณต้องการเชื่อเอรอดีปฏิลาบีเดียวตัวดามุสุดาลีไม่ใช่เอาเป็นรู้ว่ามันเลยอามันยังเอาเส้นยันเส้นจาระดาวเววิปัตนาเกิดมาอัตโตเดลุกย่อระไว้อามันยังเอาจีระบ่ จีไรลูกมันยังมีตัวว่าวที่ลาวีสุดเลยค่ะมาตัวดามูริวชอชาลานัยน์เอร่าตัวดามูริวชอชาลานัยน์เนี่ยเดี๋ยวนี้ต้องการสุราเลยชอชาตัวนัยน์น้องส่งตัวดามูริวลงว่าเพชรชาลานัยน์เนี่ยเดี๋ยวนี้ต้องการสุราเลยลงว่าเปลี่ยนตัวเลยเอริเซงูยาวอ๋อยาสับยาคนนั้นก็ดีเซงูยาวบีดีดีเนี่ยมีอยู่ยาวีสุดเลยสิเปล่าเพื่อเอาเงินจีบว่าจีบว่าบ่มาละสามล่าร้อง เราเพื่อเปียสีส่งชงส่งชงสิ่งใดจะอะไรสุราเลยมันลาโรหูเลยพาไปเลยตรงตีตัวไปเลยตีเนวีสุดเลยข้าจะรอมาตรงเราสิ่งใดตีเนี่ยมูลเรื่องกูยาตัวเลยยาตัวเลยข้าสิ่งนั้นเอเจนมูสุรามาดีกันไม่ยากเอร่าฮะกังสงเวเนี่ยบอกว่าเนาะเอ้ยถ้าจะมูลพูดว่าแบบเชียร์เลยจูเชื่อสุริฮะอากูรู้มันกันเนี่ยลันเซนิกูมีสับยาก็หัวใจทารุที่มันกันเนี่ยลันเซนิกู จึงต้องไล่นาจามากูไรเมลูจามากูไรลิจินลูชิงกูไรยานในเนสุเรกูเซนยันตรงเดียท้าบีดอกเพราะว่ามาอากาศสูงยาวจูซาอาทุนนายจ้าภาษีกงตัดดีเกมิดาบุลิสุเมนะตัดดวามยาสวา ที่ยังกว่าฉันได้จะว่าสิตัดว่ามีอาสวาที่ยังกว่าฉันได้จะว่าสิมิได้ยินจังต้องอาบฉันยินจังจะว่าสิ มิได้ยินจังต้องกับฉันยินยันจะว่าสิแต่สิจังมา
Saichanda. Saichanda. Doya Sanda Pivazi. Doya Sanda Pivazi. Teshi Jamma. Teshi Jamma. Saichanda. Saichanda. Doya Sanda Pivazi. Doya Sanda Pivazi. Kamodaram Bivetavana Vida Dabi Tamuhada. Asara marati divao nevanam yandu taro. Tamodaran lava dota moa saitao kimpyoji te asego. Piwe dava wanda shimpya tau jaya na jaya gonoja. Vida davi pusanya naugile da sayada hudamyarudi. Tamuhada benja bedwin yimetina gedu kinsen rimpyo bimaya on bepsha agoni. Hondu since medwe chijavazi onari. Asaramara ujin le kwa, najin le kindi jin le shintado. Kidiva ungilida hu buka dinkinin ya, asipshibitado. Nevana neva hu ko ibirodo. Taro de ya chicken, sekawin ya durozim yadu di. Yandu parami asinzim yin emin vi. Malim bondi sayado mujavazi kondadi.